အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီ transistor တွေကို PNP နဲ့ NPN ခွဲခြားပုံခွဲခြားနေရဲ့ဒီသူတို့ရဲ့ဒီ pin တွေပေါ့နော် base collider emitter စတဲ့ pin တွေကိုခွဲခြားပုံခွဲခြားနေကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတဲ့ဆိုရင်စုံထီလိုက်ပါကြည့်ရှုပေးကြပါဗီဒီယိုသစ်တင်တရားတည်အောင်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ဖို့မမေ့နဲ့နော်ဒါဆိုကျွန်တော်တို့ season လေးကိုစလိုက်အောင်နော်အဲ့တော့ transistor မှာဆိုလို့ရှိရင်တော့ဒီကောင်က PNP ဆိုရယ် PNP ရယ် NPN transistor ဆိုပြီးတော့နှစ်မျိုးရှိရယ်ပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံး NPN transistor အကြောင်းကိုအရင်ရှင်းပြမယ်ပေါ့နော်အဲ့တော့ NPN transistor မှာဆိုလို့ရှိရင်ပေါ့နော်ပင်3ခုပါဝင်တယ်အဲ့တော့ပင်3ခုမှာသူ့မှာ V ရယ် collider ရယ် emitter ရယ်ဆိုပြီးတော့ပင်3ခုပါဝင်တယ်ပေါ့နော်အဲ့တော့ဘယ်ပင်က V လဲဘယ်ပင်က collider လဲဘယ်ပင်က emitter လဲစတဲ့ဒီပင်တွေကိုခွဲခြားဖို့ဆိုလို့ရှိရင်တော်တို့ဒီမာတီမီတာတစ်လုံးလိုအပ်မယ်ပေါ့နော် digital မာတီမီတာတစ်လုံးလိုအပ်မယ်အဲ့တော့ digital မာတီမီတာမှာဆိုလို့ရှိရင်ဒီ diode scale ပါဝင်တယ်ပေါ့နော်အဲ့ diode scale မှာဒီလက်တန်လေးကိုထားလိုက်ပါထားပြီးပြီဆိုတာနဲ့ဒီကောင်က PNP လား NPN လားဆိုတာကိုအရင်ဆုံးခွဲခြားမယ်အဲ့ PNP မှာဆိုလို့ရှိရင်ဒီမှာပေါ့နော် PNP transistor မှာဆိုလို့ရှိရင်သူက positive ကနှစ်ခုပါဝင်တယ် negative ကတစ်ခုပါတယ်ပေါ့နော်ဒီမှာဒီ positive ကနှစ်ခုနဲ့တိုင်းရမယ် negative ကတစ်ခုနဲ့တိုင်းရမယ်ပေါ့နော် negative တစ်ခုတိုင်းရမယ် positive နှစ်ခုဒီ ambient transistor မှာဆိုလို့ရှိရင်တော့ negative ကနှစ်ခုပါဝင်မယ် positive ကတစ်ငုတ်ပါဝင်မယ်ပေါ့နော်အဲ့တော့ positive ငုတ်ကိုအရင်ဆုံးရှာမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ transistor ကိုတိုင်းတော့မယ်ဆိုလို့ရှိရင်သူ့မှာဒီတခုလည်းပါတယ်ပေါ့နော်ဒီ P တို့မဟုတ် N ပေါ့နော် P တို့မဟုတ် N ကိုအရင်ဆုံးရှာရမယ်အဲ့တော့အရင်ဆုံးဒီ transistor တွေရဲ့ pin တွေကိုအရင်ဆုံးဒီငုံနှစ်ခုနဲ့တိုင်ထောက်ထားကြည့်မယ်ပေါ့နော်အရင်ဆုံးဒီမှာဒီကောင်ကိုနောက်ဆုံးမှာထားကြည့်မယ်ရမလားလို့ဒီကောင်က NPN လား NPNB လားကိုအရင်ဆုံးခွဲကြပြမယ်ပေါ့နော်အဲ့တော့ဒီမှာဒီ718ကိုအရင်ဆုံးခွဲမယ်ဒါဆိုလို့ရှိရင်ဒီမှာထားကြည့်မယ်ဒီမှာတက်လားမတက်ဘူးเนาะဒီကောင်လုံးဝမတက်ဘူးနောက်တစ်ခုတောင်းထားကြည့်မယ်ဒီကောင်တက်လားမတက်ဘူးเนาะဒါဆိုလို့ရှိရင်ဒီငုံမဟုတ်သေးဘူးဒီမှာထားကြည့်မယ်တက်လားမတက်ဘူးเนาะဒီမှာလဲဒါဆိုရင်ဒီမှာထားကြည့်မယ်ဒီမှာလဲမတက်ဘူးဒါဆိုရင်ဒီမှာကြောင်းပြီးတော့ထားကြည့်မယ်ပထမအဦးဆုံးငုံမှာအပေါင်းကိုထားကြည့်မယ်เนาะဒါဆိုရင်သူ့ရဲ့အုံတံဘူးတက်လာပြီနော်ဒီမှာ923နော်ဒီမှာ923ဒါသူ့ရဲ့အုံတံဘူးအမှန်ပါနော်923ဒါဆိုရင်နောက်တစ်ခုကိုပြောင်းထားကြည့်ဒီမှာ930ရှော်တယ်နော်ဒီမှာ938ဒါဆိုလို့ရှိရင်ဒီကောင်ကနဲတယ်ဒီကောင်ကများတာဖြစ်တဲ့အတွက်ဒီကောင်ဒီဒီမှာ positive တငုတ်ပေါ့နော် positive ထားတဲ့ငုတ်ကအမြဲတမ်း fail ပါနော် positive တော့မဟုတ် negative ဒီကောင်ကိုထောက်ပြီးတိုင်းတာဖြစ်တဲ့အတွက်ဒီကောင်ကပေးပါနော်ဒီကောင်ကနဲတာဖြစ်တဲ့အတွက်အုံတံမှုနဲတဲ့ကောင်က collider ပါအုံတံမှုများတဲ့ကောင်က emitter ပါနော်အဲ့တော့ V collider emitter ဆိုပြီးတော့ဒီကောင်ရရတယ်ပေါ့နော်ဒါဆိုတော့ဒီမှာ pin 1က V pin 2က collider pin 3က emitter ပေါ့နော် V collider emitter ဒါဆိုရင်ဒီလိုရပြီနောက်ပြီးကြတော့ဒီမှာ D BD 14139နော်ဒီကောင်က BD 139ဒီကောင်ကိုတစ်ချက်ဆင်းကြည့်မယ်ခဏကအနည်းတိုင်းပဲနောက်ဆုံးပင်မှာထားကြည့်မယ် positive ကိုဒုတိယပင်မှာ color ဒီနှုတ်ကိုထားကြည့်မယ်ဒါဆိုရင်သူ့ရဲ့အုံတံမိုးတက်တယ်နော်ဒီမှာ832ဒီကောင်က813နော်ဒါဆိုတော့ဒီကောင်ကနဲတယ်ဒီကောင်ကများတယ်ဒီကောင်က fail ပေါ့နော်ဒါဆိုရင်နောက်ဆုံးပင်က fail ဒီကောင်က collider ဒီကောင်က emitter ပေါ့နော်အဲ့တော့ပင် 1 က emitter ပင် 2 က collider ပင် 3 က fail ပါနော်ဒါဆိုရင်ဒီမှာ emitter collider fail ပေါ့နော်ဒီမှာသုံးခုရပြီဒါဆိုရင်ဒါက13001နော်ဒီကောင်ကိုလည်းဒီတိုင်းပဲထားကြည့်မယ်ဒီကောင်ကိုရှင်းဆုံးပင်ထိတ်မှထားကြည့်မယ်ဒုတိယပင်ကိုထောက်ကြည့်မယ်ဒီမှာဒါဆိုသူ့တံမိုးတက်တယ်နော်926ဒီကောင်က938ဒါဆိုရင် fail collider emitter သူ့ကဒါဆိုရင်ဒီမှာ TIB 41C เนาะဒီကောင်ကိုတစ်ချက်တိုင်းကြည့်မယ်။ကောင်ကိုထိတ်ဆုံးပင်မှာထားပြီးတော့စမ်းကြည့်မယ်။ဒ
dima tu ye tayo skater deo. ဒီကောင်ကရှေ့ရ96ရှေ့ဒီကောင်ကရှေ့ရ96ဆယ်ကျော်တယ်ဒါဆိုရင်ဒီကောင်နဲတယ်ဒီကောင်များတယ်ဘောနော်ဒါဆိုရင်ဖေးကော်လာတာအင်မီတာဒီကောင်ကဒါဆိုရင်တီအိုင်ဘီ42ဆောင်းဝမ်းစီမှာဒီကောင်ကထိတ်ဆုံးပင်ကပင်ဝမ်းကဖေးပင်တူးကကော်လာတာပင်3ကအင်မီတာနော်ဒါဆိုတော့အမ်ဘီယန့်ပီအမ်ဘီ26တာကိုတစ်ချက်သွားကြည့်မယ်အဲ့တော့ဒီမှာတီအိုင်ဘီ42စီဘောနော် 42စီအဲ့တော့ဒီကောင်ကိုလည်းခုနကလိုပဲဒီကောင်ကနဂရိတ်ကတစ်ခုပေါ်စတစ်ကနှစ်ခုတော့နဂရိတ်နဲ့လိုက်ထောက်ကြည့်မယ်ဘောနော်နဂရိတ်နဲ့ဒီမှာထောက်ကြည့်မယ်ဒီမှာတက်လာဟောဒါဆိုတက်တယ်နော်ဒီမှာ956ကျော်တယ်နော်ဒါဆိုရင်ဒီကောင်ကနဲတယ်ဒီကောင်ကများတယ်ဒီမှာ positive နှစ်ခုနော် positive နှစ်ခုဖြစ်တဲ့အတွက်ဒီကောင်ဒီ PMB26စတာနော်အဲ့တော့ဒီကောင်က TIB42C မှာဆိုလို့ရှိရင်ပင်1ကဖေးပင်2ကကော်လာတာပင်3ကအင်မီတာပေါ့နော်နောက်တစ်လုံးเนาะဒါဆိုလို့ရှိရင်ဒီကောင်က BD140 နော် BD140 မှာ 0 မှာဆိုလို့ရှိရင်လည်းနဂရိတ်နဲ့ထားကြည့်မယ်ဒီကောင်ကိုတိုင်းကြည့်မယ်မတက်ဘူးเนาะဒီကောင်မတက်ဘူးဒါဆိုရင်ဒီကောင်မှာထားကြည့်မယ်ဒီကောင်လည်းမတက်ဘူးเนาะဒီကောင်လည်းမတက်ဘူးဒါဆိုနောက်ဆုံးကောင်မှာထားကြည့်မယ်ဝါရှေ့ရနဲ့ရှေ့ เนาะဒီကရှေ့ရနဲ့ရှေ့ဒီကောင်က14နဲ့12เนาะဒီကောင်ကများတယ်ဒီကောင်ကနဲတယ်ဖြစ်တဲ့အတွက်ဒီကောင်ကဖေးဒီကောင်ကကော်လာတာဒီကောင်ကအင်မီတာเนาะဒါဆိုအင်မီတာကော်လာတာဖေးပေါ့เนาะဒါဆိုရင် VD140မှာဆိုလို့ရှိရင်ဒီကောင်ကပင်1ကအင်မီတာပင်2ကကော်လာတာပင်3ကအင်မီတာပေါ့เนาะဒါဆိုလို့ရှိရင်ဒီလိုလေးလမ်းနဲ့တိုင်းမယ်ဆိုလို့ရှိရင် ဒီ transistor တွေရဲ့ PNB MBN ကိုဖွဲ့ထားနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်